ပြည်သူများအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပလဟိတကိုဖန်ပြပြီးနေထိုင်စားတောင့်နေတယ်လို့အပြောခံရတဲ့အပေါ်ပြန်လည်တုံ့ပြန်လာခဲ့တယ်တရုတ်ဆောင်ခိုင်နင်းဝေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သူကြီးရှင်တရုတ်ဆောင်မင်းသမီးကျော်ခိုင်နင်းဝေကတော့ပါပြင်မှာလှပတဲ့ပချိုင်လေးနဲ့ချူတာတဲ့ပြုံးပိုင်ရှင်တအုပ်ဖြစ်ပြီးရုပ်ရှင်စကားပ
ောင်းတယောက်ဆောင်နိုင်ခဲ့တာကြောင့်အခုလိုအသက်အရွယ်တစ်ခုကိုရောက်လာခဲ့ပေမဲ့လည်းပြည်သက်တွေရဲ့အားပေးမှုကိုရရှိနေစေဖြစ်တာပဲဖြစ်ပါတယ်။သူမကတော့နောက်ပိုင်းမှာအနုပညာလှုပ်ရှားမှုတွေနည်းလာခဲ့ပြီးပရိုက်တာလုပ်ငန်းတွေကိုသာအားဆိုင်လုပ်ကိုင်လာခဲ့တာလည်းတွေ့ရပါတယ်။လက်ရှိမှာတော့မိဘမဲ့ကလေးတွေနဲ့အစွန်ပြက်ခံကလေးလေးတွေကိုအဓိကစောင့်ရှောက်တဲ့ခိုင်မီသားစုကေဟာကိုဖွင့်လှစ်ထားတာလည်းဖြစ်ပါတယ်။အခုလိုပရိဟိတတွေကိုတောက်လျှောက်လောက်ကိုင်းနေတဲ့ခိုင်နေဝေကတော့မနာလိုသူတွေရဲ့တိုက်ခိုက်မှုကိုခံနေရတာလည်းတွေ့ရပါတယ်။ဒါကြောင့်မလို့သူမရဲ့လူမှုကွန်ရက်ပေါ်မှာတစင်အခုလိုပဲပြန်လည်တုံ့ပြန်လာခဲ့တာဖြစ်ပါတယ်။ဖျားတရားလုပ်ပြီဆိုရင်အကုသိုလ်ကစပြီ။ပရိဟိတလုပ်ရင် brand မဝတ်ရဘူး။စားစရာမရှိလို့ထားလို့တဲ့။အလူငွေတွေတအားရတယ်ဆိုပြီးပဲဝေဖန်ကြတာကိုစိတ်ထဲမထားပဲနေလို့ရပါမယ်။ကျမဆွန့်ပစ်ကလေးတွေကိုမကယ်ဘဲထားနိုင်တဲ့စိတ်တော်မရှိလို့ဆက်လက်ပြီးကဲတင်ဖြစ်အောင်မှာပါ။ကျမအနောက်မှာလက်မဲလည်းမရှိသလိုလက်ဖြူလည်းမရှိပါဘူး။အသက်18နှစ်ကလေးကအနုပညာလောကကိုချေချလာတဲ့အတွက်ကျမကကလေးတွေရောပရဟိတကိုရောဘန်းပြမစားနိုင်တောင်းနိုင်တဲ့အထက်ကမဟုတ်ပါဘူးရှင်။ကျမကလေးတွေနဲ့ကျမပြောသလိုနေပြီးကျမလုံနိုင်သလောက်ဆက်လုပ်သွားမှာမို့ကျမကိုဝေဖန်တိုက်ခိုက်ရင်လည်းကျမအတွက်ဘာမှမဖြစ်သလိုအကိုတို့အမတို့အတွက်လည်းတရက်အပြင်းမပြေနိုင်ပါဘူးရှင်ဆိုကောင်ခိုင်နှင်းဝေကသူမရဲ့လူမှုကွန်ရက်ပေါ်မှာရေးသားလာခဲ့တာပဲဖြစ်ပါတယ်ရှင်။